ကြေးကြေးပါညီးတို့ရေနောက်ဆုံးတော့ဖုန်းကြီးတတ်တာလဲဒူးတုတ်ရရိတ်ခါကိုတောင်ဖောက်တာလဲအယူးလုံမရနဲ့ဘလူးဆုပ်မှတ်ကျင်ဆိုးစင်ကျိုးတော့လင်းခိုးတာပါမိရောကျုံးတော်ပတ်လည်မှာမန်း PDF ကအစမ်းအပီနှက်နေပါတယ်ဆိုမှမန်းတိုင်းမှုနဲ့အပေါင်းပါတွေကအင်္ဂလန်ပို့ဖို့လောက်တာတိလိုက်လို့နို့မဖြင့်မတွေးရဲစရာတွေးရွှဲမှာစောက်ယူးလဲကြောက်ဒူးတွေတုံးတိုင်းမှုတွေမြင်ရင်ခုန်စိတ်လှရှားနှသားပရားဖုတ်လေမလားနဲ့ကုတ်တွေရာရော့မယ်တော်သေးရှမ်းနှစ်ဖွဲ့ကအချင်းချင်းဖဲ့နေကြလို့တက်တာရာရနေသေးတာဆိုင်ဆိုင်တို့ရေကြီးကြီးနော်နဲ့ချင်းတစ်ဖွဲ့ကတော့အချင်းချင်းဖဲ့နေရကပြန်ဆုတ်သွားလို့ဗုတ်ကြားတွေမဟောင်နိုင်ပြန်ဘူးချင်းမာကအေကနေဇက်တိအဖွဲ့စုံနဲ့တကယ့်ဘုံတီးမိဘုံပွဲလို့ဖုတ်လိုက်กินလိုက်ခေါင်ရည်လေးကြိုက်ဆိုလိုက်ကလိုက်ဆိုတော့မကြခင်ချင်းပြေဆိုးအောင်မယ်ကိန်းအချင်းနေကတော့အေအေကလည်းအမ်ကိုအမ်တော့မယ်ကာလာဒေါနာတောင်ချီမှာလဲရှောသမျှကောင်တွေကြီးမြစ်ကြီးနာကလည်းနေလာညာလာအခင်းမသာပြီးတနင်းသာကြီးကရင်ဒီမှာဖျံတနီကွာအညာမြေမလဲမตาတွင်နေစင်နဲ့မြငပြောတော့မရှိလို့မဟင်းကားတော့မချက်နိုင်တော့တဲ့ဘောကပကိုးယူမကလည်းတမျိုးပြီးတမျိုးမယူရထိုးသည်မြစစ်ချောင်းခစ်ပြောင်းခေါင်းပစ်ခံရရန်ကုန်ညတွေလဲမိုင်းတွေနဲ့ဖိုင်းဒလန်တိုင်းအေယာဝတီတောင်သေနာတွေသေလာပြီဆိုတဲ့တမရမှာဖြာအောင်ခန့်တီလေးကိုလဲကြည်ကြည်ပါစစ်သားလဲပေးငွေကြီးလဲကူပအို့တိုင်းသူမိနိုင်ယူလာဆိုတဲ့အထိအပတရကူတဲ့အတွက်ပေါ့တကယ်ပါထိုင်းရောက်နေသူတော်ပြန်ခေါ်ပြီးစစ်မှုထမ်းခိုင်းပေးသေးတာပြည်မမှာစစ်မှုထမ်းရှာရတာကဖျားလောင်ရှာရတာတက်ခက်လာပြီးဆိုတော့မိန်းကလေးတွေပါဖမ်းစစ်မှုထမ်းခိုင်းရတဲ့အချိန်မှာပအို့တွေကအာကူကြီးကိုရတာပအို့တွေကလည်းအစိုးရမင်းများကဖျားတကာဖျားအောင်ခန်းထီကိုများလာတွေ့ပလားဆိုငါတို့ဖျားတကာကြီးကိုလာကြတော့တာဂါရဝလာပြုတ်တာအကြံဉာဏ်လာတောင်းတာကြီးပျော့ပျော့ဂုံစားကြတာအမှန်ကလာလာခိုင်းတာလေအဖိုးကြီးရဲ့မလိတ်တပတ်ပိုင်ဆိုင်မှုတွေကအသက်နဲ့မမျှတေစတော်ချီမဆုပ်ရမယ်အဆင့်ဆိုတော့ဘိုးချုပ်တွေကပြောင်းလေဝင်းဝင်းပြရင်မချစ်မတွေးပအို့တမျိုးသားလုံးအသင့်ပေးရတာမသိရှာကြဘူးအခုဆိုပအို့ဒေတာတစ်ခုလုံးဖွာလန်ကျဲအိမ်တိုင်းအိမ်တိုင်းဆက်ကြီးပေးရတာနဲ့ထွက်ပြေးရတာနဲ့အသက်ပေးရတာနဲ့ရတက်မအေးဖြစ်လာရပြီလေပအို့အမွေចောင်းကံတွေလည်းပြောင်းဆန်နေဆန်ဆိုးလက်နဲ့ကြီးနဲ့ထုဖြူမပြိုသေးလေချောင်းကဘုံကျဲပေးဆိုတော့ခိုင်းတမျှမဆိုင်မတွလှုပ်ပေးနေရရှာတာကိုမသိကြဘူးဒီအခြေအနေကနေရုံးမထွက်ရဲအောင်ကရင်နီနဲ့ပါလူမျိုးလိုက်ရန်တိုက်ပေးထားခံရသေးတာပအို့ဇော်မဲလုံးလို့ခေါ်တဲ့စမ်းအောင်လို့ကြောင်တောင်တောင်ကောင်မဟုတ်တရုတ်ပြောတာတွေလှုပ်ကြံဇက်လန်းတွေယုံပြီးလူရောဖုံကြီးရောစူးပုံနင်းရောမကမီးပုံပါဆင်းမိရတာဖြစ်နေကြပြီရိုးရီကလည်းကြေးပါတယ်နော်နဲ့ဂျီနိုဆိုက်ထားတာတော့မနာရက်ပဲရက်တူတနက်ကိုင်းတင်တန်းနဲ့အသက်ကိုအပြတ်ပိုင်လှူဒန်းတာကြီးကြီးပါတယ်လိမ္မာရင်ကြီးမပတ်တလေးတွေကိုလည်းကြေးပါတယ်တဲ့ငကိုလိုမထောင်းရိုးနဲ့ပေါင်းလဲအကောင်းမြင်ဖုံကြီးတက်လဲအမြတ်ထင်းအရာဖြူလဲအလကားအပူမှုပြင်းရှင်းတင့်လို့ရှင်းတာပဲဆိုပြီးအရင်လိုမကျင်းဒါလိုပဲစည်ရင်တော်ဝင်လာပြီမှုတာတာတို့ရင်ကြေးကြေးပါတယ်ကွာမှောက်နေတဲ့တပိတ်လေးပြန်လှန်ပေးရင်ပို့လို့တော်ကြီးအောင်မှာပါတဲ့ဝါရှိရနဲ့ဝိမလုတ်တဲ့ဝါကိုတော်ကြီးကိုလဲပူဇော်မြဲပါတဲ့ဝိမလုတ်လို့လက်ဥချီပါတယ်အခုချိန်မှာဝါကိုတော်ကြီးသာဝိထလို့ရင်တုတ်ပြတ်တက်ပြုတ်ပြီးဝိညာဉ်လေးတွေလေးမှလွင့်နေတယ်လေငါလေးဆိုပြီးတေးတီနေရမှာမို့ကြည်ကြည်ကြည်ပါတဲ့စေအာနာရှင်စနစ်ကြီးတက်ဆိုးရှည်ရေးအဖက်ဖက်ကကူညီပေးကြတဲ့ညီတို့အားလုံးကြည်ကြည်နော်အောင်မြင်တဲ့တနေ့အရင်ထက်ပိုပြီးနှိပ်ဆက်ပေးပါမယ်အယိုးကွဲအောင်ရိုက်မှအသေးဆွဲအောင်ချစ်တာလို့ဗမာစကပုံရှိသမို့လားကဘာတိုင်ဆုံးမောင်စစ်မို့